ဒီလိုဆိုရင်ဘာမှမပြီးတော့ဘူးလားမပြီးပါဘူး။ဒါလည်းတော့ဟုတ်ကဲ့ဒါတိတိကျကျပြီးစိုက်ပြီးတော့ပါ။အဲ့ဒါဆိုရင်တော့ပြဿနာရှိပါဘူး။တခြားမေးစရာရှိတာကြာ။